အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ဆရာတရားမင်းဝေရဲ့ကျွန်တော်နဲ့မြူနေဝေသောညများဆိုတဲ့ဗီဒီယိုလေးကိုဖတ်ပြသွားမှာဖြစ်ပါတယ်ရှင်ချစ်မိသူဆိုတာလောကမှာစစ်အရှုံးဆုံးလူပါမှတ်တည်တာချစ်မိပြီးဆိုကြတဲ့ကအဲ့နှလုံးသားဟာတယူတရနဲ့တင်းမင်းကျသွားခဲ့ပါပြီဥပုံညာရဲ့အလင်္ကာတွေကလို့တရားဝေခွဲရင်စကားတွေအလဲလဲဖြစ်ခဲ့ရတဲ့ဒီကောင်ကတော့စက္ကုမြင်တဲ့ပြင်းအောက်မှာလူမိုက်အဖြစ်ဆင်းရင်ပေါက်သွားခဲ့ပါပြီထားခဲ့ပါမှတ်တည်တာတွားလို့ရအောင်တွားပါတော့ကောင်းကင်မှာကြည်ရီငုဝေကြပြီလားပင်လယ်မှာလဲပြရတယ်မျိုးလျာမျိုးရင်စပွင့်ကြအောင်မှာပေါ့ဒါပဲဖြစ်လေဘုံအစစ်စစ်မှာဆိုင်ရင်မတ်တီတာတယောက်ကံအစစ်စစ်မှာနင်းတထမြင့်ပါစေကျွန်တော်ဆုတောင်းနေမယ်ကျွန်တော်ရဲ့လက်ကွယ်ညာတွေကတော့ဝိုးဝါမောင်ကြီးလွန်ဆွနေကြအောင်ပါကံတရားဆိုတာဒါလိုက်ရင်ရှိပါစေတော့မသိရရဲ့မုံမုံလေးတုံကဝေးရိုင်းကြနေတဲ့ခတ်တော်ပွင့်တို့ရဲ့လက်တလမှာမသိတာကိုကျွန်တော်စတွေ့ခဲ့တာပါအဲ့ဒီချိန်ကလေးကကျွန်တော်ရဲ့အိမ်မက်တီထဲမှာမသိတာဆိုတဲ့စပင်းရှိကောင်းမလေးကလင်းသက်တောက်ပလာခဲ့တာပါပဲမသိတာကိုကျွန်တော်သိချစ်တယ်မသိတာရဲ့သူများတကာတွေတယောက်ကိုတယောက်ချစ်တယ်ဆိုတာမသိတာရဲ့မြတ်တောင်လေးတွေကိုကျွန်တော်ချစ်သလောက်တောင်ရှိမှာမဟုတ်ဘူးကျွန်တော်ကအဲ့လိုအယူမှုပေါ့တခါကိုဘဝကိုပုံပေါ်စဉ်းစားကြည့်စူးစူးနေတဲ့ဆက်ပြဘူပေါင်းလေးလိုပဲညင်ရောက်မိပြန်ရဲ့အဲ့ဒီလိုနဲ့ခါခါတွေကိုကျွန်တော်ဖျားတင်ခဲ့မိရထင်တယ်ကျွန်တော်ကကန်ဆူတက်ကောင်မှမသိတာရဲ့ကျွန်တော်ကမသိတာလို့တိတိကျခေါ်ပေမဲ့မသိတာရဲ့နာမည်ကတော့မသိတာဖြစ်မလာခဲ့ဘူးရှင်းပါတယ်နော်တကယ်တော့ကျွန်တော်ကနေလောင်ထားတဲ့တည်ရွက်တို့ရင်းတို့ရင်းချက်ခဲ့ပြီးပါပြီမသိတာလည်းကြားဘူးမှာပေါ့ယောက်ျားတစ်ယောက်ဟာတက္ကသိုလ်တက်ဖို့ရမယ်စစ်တိုက်ဖို့ရမယ်ပင်လယ်ခီးထွက်ဖို့ရမယ်ဆိုတာတွေလေခုကျွန်တော်အသက်26နှစ်မှာအဲ့ဒါတွေအားလုံးကိုကျွန်တော်ဖျက်ဆီးခဲ့ပြီးပါပြီအဲ့ဒီလိုအတွေ့အကြုံတွေမွေးထုံလွန်မြောက်ခဲ့ပြီးကမှမသိတာကိုဒီလောက်ချစ်ခင်မြတ်လို့ရတာဘာကြောင့်လဲကိုယ့်ဘာသာကိုလည်းမေးရင်ဖြေရင်ထပ်မေးရင်ထပ်ဖြေရင်မသေးခွဲခဲ့ပါဘူးမသိတာရဲ့ကျွန်တော်ကမသိတာကိုရင်ထဲဆွဲအောင်ချစ်ခဲ့တယ်မသိတာနဲ့ပတ်သက်ရင်ကျွန်တော်ဟာစိတ်ကူးတွေလည်းယဉ်ဘူးတယ်စိတ်ကူးတွေလည်းရိုင်းခဲ့ဘူးတယ်နောက်ဆုံးတော့စိတ်ကူးကစိတ်ကူးဖြစ်နေပဲလွတ်မြေခဲ့ပါတယ်မသိတာကလည်းကျွန်တော်ချစ်ခဲ့တာမသိခဲ့ဘူးကျွန်တော်ကလည်းမသိတာသိအောင်မချစ်ခဲ့ဘူးပန်းတော်ကပန်းမှာပျော်ပျော်လင်းလင်းဆော့ကစားနေတဲ့မင်းသမီးလေးကိုလေကွင်းထဲကနေငှီးကြည့်ခဲ့ရတဲ့စပားပင်ကလေးလိုကျွန်တော်ကမသိတာကိုငှီးကြည့်ခဲ့ရတာပါဒါထက်ဘာမှမပိုခဲ့ပါဘူးမသိတာရဲ့မသိတာနဲ့မသိတာရဲ့ချစ်သူကိုရေမောကျန်းဝင်မြင်တွေ့လိုက်ရတဲ့အချိန်မှာကျွန်တော်ဟာလူတချို့နဲ့စကားပြောနေရဲ့မသိတာတို့ကိုမမြင်အောင်ပြုနောက်ထောင်လက်ဆော့စကားကိုဆက်နာထောင်အများနဲ့အတူလိုက်လံရေမောခဲ့ရပြီမဲ့ကျွန်တော်ရေမှာဘာနဲ့မှမတူအောင်စူးစူးဝါးဝါနာကျင်ခဲ့ရပါတယ်အဲ့ဒီညမှာကျွန်တော်ဝိညာဉ်ဟာမိဘုံတွေကိုအခါခုန်ချကျွန်တော်ဘဝကစင်းနီတုံကြီးလိုလမ်းပေါ်လိမ့်သွားအလွမ်းဆိုတာစိတ်ကိုခွဲတဲ့တလက်ဖြစ်ကြောင်းကောင်းကောင်းခံစားနားလည်ခဲ့တယ်မသိတာရဲ့ကျွန်တော်ကအမြဲတမ်းခံဆိုးခဲ့တယ်စိတ်ထဲမှာဖြတ်ခနဲ့ပွင့်တဲ့ပန်းကိုစိတ်နဲ့တော့မနှမ်းလိုက်ရပါဘူးလွင်ရှမ်းပြောက်ွယ်သွားခဲ့ပါတယ်အစကတည်းကမနှီးဆက်ခဲ့ကြပြီမဲ့အခုလိုဝေးရတော့ကျွန်တော်ရင်ထဲမှာနာကြီးစရာကြီးထွေးပြားလှပါတယ်တောက်ခေါက်ရတာများလို့ရှာပြားမှာတမတော်တက်ခဲ့ပါပြီဘယ်သူမှမသိပေမဲ့မသိတာကိုကျွန်တော်ချစ်ခဲ့တယ်ဘယ်သူမှမသိပေမဲ့မသိတာကိုကျွန်တော်လွမ်းရအောင်မယ်ကျွန်တော်ကသူရဲ့ကောင်းတော့မဟုတ်ပါဘူးဒါပေမဲ့ကြောက်စရာအကောင်းဆုံးအရှုံးတွေနဲ့တွေ့ရတဲ့ခါမှာတော့ချင်းသေးခံပြီးမှပြန်ဆုတ်ခဲ့ရတဲ့ကောင်ပါအခုဆိုကျွန်တော်ရင်မှာလီဝရီလေးလေးပြပြတိုက်ခတ်တယ်ကိုရွက်ကုံဖွင့်ပြီးကြောက်ဆောင်ကြီးပွင့်လန်းသွားအောင်တအားဝင်တိုက်ပစ်လိုက်ခြင်းနဲ့စိတ်ထဲမှာခံစားရသလောက်သာလေးလွင့်ပြစ်လိုက်ရမယ်ဆိုရင်ကျွန်တော်ဟာလူတစ်ပိုင်းမိကိုတစ်ပိုင်းဖြစ်သွားတော့မယ်မသိတာကျွန်တော်ကိုထားခဲ့ပါမသိတာသွားလို့ရအောင်ဆက်သွားပါဒါပေမဲ့တမုံတစ်ဆက်လောက်ကလေးဖြစ်ကျွန်တော်ကိုနားလည်ပေးပါလားကျွန်တော်ရဲ့မသိတာဘာပဲဖြစ်မသိတာကိုကျွန်တော်ဆက်ချင်နေအောင်ပါတေးအမူးကလအုပ်ကသူ့ရဲ့တေးခါနာရကိုတတိယသလိုမျိုး
ကျွန်တော်မသိတာကိုတတိယနေအောင်ပါတွန်းနေပါမသိတာကျွန်တော်ကိုထားခဲ့ပါကျွန်တော်တည်ဆုံးခဲ့ပါပြီမသိတာဒါပေမဲ့ပြန်လဲရှင်းသမ်းရအောင်ပါအဝါကြီးကြီးလွင်မြင်တစ်ခုရဲ့လေထံလေရိုင်းနေကြမှာလူတယောက်ကိုသူ့ကံအလျောက်ထားခဲ့ပါဒီလိုနဲ့မိုးမြူတွေလည်းရွာခတ်တာတွေလည်းပွင့်ရအောင်ပါတနေ့တော့ပြန်ဆောင်ရင်ဆုံးကြအောင်ပါမသိတာကျွန်တော်ကြပြားတွေကျွန်တော်စာတွေမှာမသိတာအတွက်ကြေခွေးသစ္စာတွေပါဝင်ကောင်းပါဝင်နေလိမ့်မယ်မဆာနာတဲ့သူတွေဖတ်မိရည်ချင်းရည်ကြအောင်ပါပေါ့အစကတည်းကအဖို့ကင်းမဲ့ခဲ့တဲ့ကျွန်တော်ဟာအခုတော့မြို့တစ်ကလေးရဲ့လက်ွယ်ညတွေမှာလမ်းတကာလျှောက်သွားခဲ့ဘူးပါပြီမန္တလေးလမ်းကိုတော့သိမလာချင်တော့ဘူးပေါ့မသိတာရဲ့အားပေးစကားနဲ့အားလုံးကိုကျွန်တော်ပြန်လည်တိဆောက်ချင်တယ်မသိတာရဲ့လက်ကလေးကိုကင်ပြီးအရာရာကိုရင်ဆိုင်ချင်တယ်ခုတော့အဲ့ဒါတွေအားလုံးအိမ်မက်ပေါ့ရဲရဲဆက်ဆက်ပဲခွန်းနဲ့အခုခံရတဲ့အိမ်မက်တွေကိုပဲပိုင်ဆိုင်ခဲ့ရတခါကြတော့လေတရော်ပြုံးကလေးနဲ့ကိုယ့်ရာဇဝင်ဆောင်လုံးကိုဘုံကလေးစောင့်ကန်ပစ်လိုက်ချင်တယ်ကျွန်တော်မပြောပါဘူးမသိတာရဲ့ကျွန်တော်ထုံးပွေးခဲ့တဲ့လမ်းမှာပဲလीရောက်မှာမဟုတ်ဘူးဆိုရင်တော့ရှောက်တာကတော့ရှောက်ရအောင်ပါစောင့်ကြည့်ဖို့မသိတာရဲ့တနေ့တော့မသိတာကျွန်တော်ကိုသိလာမှာပါမသိတာကိုကျွန်တော်ဘယ်လောက်ချစ်တယ်ဆိုတာမသိတာရဲ့ချစ်သူထက်တော့ကျွန်တော်ကမသိတာကိုပိုချစ်တယ်ဆိုတာတနေ့တော့သိလာမှာပါအိမ်မက်ထဲမှာဖြစ်ပြန်လည်ဆုံတွေ့ကြရင်မသိတာရဲ့ဆံနယ်မြင်ကလေးတွေတီရီငေးမောရင်ပြရအောင်မယ်စကားများဆိုကျွန်တော်မှရှိပါတယ်လူမိုက်ကလေးရဲ့တကောင်ရင်ဟာလာရောင်ဖြူကိုပတ်မယ်မသိတာကျွန်တော်ကတော့မိုးပေါ်ကလာမီးကိုမော့ကြည့်တာပါပဲဒါပေမဲ့ဆိုင်းမိုင်းနဲ့မြူနင်းဝေဝေမှာလာမီးကိုကျွန်တော်မမြင်ရခဲ့ပါဘူးတနခါပွင့်တော့ရှင်နဲ့အောင်မွေးစွနေကြတယ်အေးဆက်ဆက်လက်သေးရှည်တွေကကျွန်တော်ကို6လမ်းပြူစားကြရဲ့ဟိုးဝေးစီကလွမ်းဆွဆွေမိဖွယ်ရရထားအုပ်ဝဆိုင်တန်ကိုကြားနေရတယ်ကျွန်တော်အိတ်မပြောပါဘူးမျက်စိဖွင့်ကြည့်ရင်လေမြူနင်းဝေနေညကိုပဲမြင်ရအောင်ပါမသိတာ